ဖော်မချန်ဗီဒီယိုလေးတွေကိုကြည့်ကြည့်အားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့တော့25ရက်နေ့လက်တလွတ်ရသတင်းလေးတွေကိုတင်ဆက်ပေးချင်ပါတယ်ပြောကျွန်တော်ပထမအဦးဆုံးအနေနဲ့ကြည့်ရမယ်ဆိုလို့ရှိရင်အင်တာမီလန်ဗိုက်ပရက်စီဒင့်ဖြစ်တဲ့ဂျာဗီယာစနက်ဒီကအသင်းရဲ့တိုက်စစ်ကစားသမားဖြစ်တဲ့လော်တာရိုမာတီနက်ကအင်တာမီလန်မှာပဲဆက်နေရတာပြောရွှင်နေရဲဆိုတဲ့အကြောင်းကိုပြော
တဲ့သူလည်းဖြစ်ပါတယ်။ဒါကြောင့်၎င်းတို့ရဲ့တိုက်စင်မူမာတီနဲ့အတွက်အင်တာမီလန်အတွက်19နှစ်ကြာကစားပေးပြီးပွဲပေါင်း860တိကစားပေးထားတဲ့အသင်းရဲ့လေဂျန်ကစားသမားဟောင်းတူဦးလည်းဖြစ်ဗိုက်ပရက်စီဒန့်လည်းဖြစ်တဲ့ဂျာဗီယာဇနက်တီက၎င်းရဲ့ကစားသမားရဲ့အနာဂတ်နဲ့ပတ်သက်လို့ပြောပြလာတာပါ။စနန်ဒီကတော့၎င်းရဲ့အသင်းဘောဟောင်းတူဖြစ်ခဲ့ဘူးတဲ့ခရစ်စတီယန်နဲ့ Instagram မှာ live လွှင့်ပြီးတော့မာတီနဲ့အကြောင်းဆွေးနွေးခဲ့ရမှာကျွန်တော်ယူသားစွာနဲ့မာတီနဲ့အတွက်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့သူ့ကိုခေါ်ယူခဲ့စဉ်ကတည်းကသူဟာလာမယ့်နေ့တွေမှာအာဂျင်တီးနားရဲ့အကောင်ဆုံးတိုက်စစ်မှုတူဖြစ်လာမယ်ဆိုတာတည်ထားပြီးတာပါအခုဆိုလို့ရှိရင်တော့သူဟာကျွန်တော်တို့လက်ရှိနီးပြဖြစ်တဲ့အန်တိုနီယိုကွန်တီရဲ့လက်အောက်မှာကစားပြနေတာပါ။အသက်အရွယ်ကလည်း22နှစ်ပဲရှိသေးတာမို့လို့သူကျွန်တော်တို့အသင်းမှာသာဆက်နေတော့ဒီထက်အများကြီးတိုးတက်လာအောင်ပါပါ။ဒီနေရာကသူ့အတွက်နေရာအမှန်ကန်ဆိုတာလည်းသူကိုယ်တိုင်သိထားပါတယ်။သူရဲ့ရှိလာမယ့်ကိစ္စတွေနဲ့ပတ်သက်ပြီးလည်းကျွန်တော်တို့သူ့အပေါ်မှာခြေစွမ်းနေတဲ့အများကြီးမျှော်လင့်ထားကြပါတယ်။ခုဒီလိုဘာစီလိုနာကသူ့ကိုခေါ်ယူဖို့ချိတ်ဆက်မှုတွေပြုလုပ်ဖို့ကြိုးစားနေတယ်ဆိုတာတော့အမှန်ပါ။ဒါပေမဲ့သူဟာဘာစီလိုနာကိုပြောင်းချင်လားကျွန်တော်တို့အသင်းမှာဆက်ရှိနေလားနေချင်လားဆိုတာကတော့သူ့ပုံမှာပဲမူတည်ပေမဲ့သူ့အနေနဲ့ကြည့်ရလို့ရှိရင်တော့ခုလက်တော်အင်တာမီလန်အတွက်ကစားပေးရတာပဲပျော်ရွှင်နေတဲ့ပုံမှာပြောင်းရွှေ့ဖြစ်မြောက်လာမလားဆိုတာတော့စောင့်ကြည့်ရမှာဖြစ်ပေမဲ့သူကလက်ရှိမှာတိုက်စစ်မှုဖြစ်တဲ့လူကာကူနဲ့တွဲကစားရတာကိုလည်းပျော်ရွှင်နေပါတယ်ဆိုပြီးစနေဒီက Instagram live တွင်ပြီးဆွေးနွေးမှုပြုလုပ်ခဲ့ရမှာပြောဆိုခဲ့တာပါပိုင်းရကြောင့်ဘောလုံးပွဲတွေမရှိဆိုင်ခဲ့ရခင်ကတော့အင်တာမီလန်အသင်းရဲ့တိုက်စစ်မှာလူကာကူနဲ့မာတီနက်တို့ဟာအတွဲညီညီကစားပြခဲ့ကြတာလည်းဖြစ်ပါတယ်။အင်တာမီလန်လူငယ်တိုက်စစ်မူလေးဖြစ်တဲ့လော်တာရိုမာတီနက်ကတော့ဒီအသည့်အင်တာမီလန်အသင်းရဲ့30ပွဲမှာ16ဂိုးသွင်းယူထားပြီးအင်တာမီလန်အသင်းနဲ့တူစာချုပ်တည်ထောင်ကတော့2023ခုနှစ်အထိချုပ်ဆိုထားတာလည်းဖြစ်ပါတယ်။ဘာစီလိုနာအသင်းကလည်းကျွန်တော်လက်တော်ရရှိထားတဲ့သတင်းတွေကတော့၎င်းတို့ရဲ့အသက်အရွယ်ရလာပြီဖြစ်တဲ့တိုက်စင်မူကြီးလူဝစ်ဆွာရဲရဲ့နေရာမှာအစားထိုးဖို့အတွက်အသက်22နှစ်အရွယ်မာတီနက်ကိုရည်ရှိစီမံကိန်းအနေနဲ့ခေါ်ယူဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်။ဒါကြောင့်ဇနက်တီက၎င်းတို့ရဲ့လူငယ်တိုက်စင်ကစားသမားလေးကိုဘာစီလိုနာကစိတ်ဝင်စားတာမှမိမယ်။လော်တာရိုမာတီနက်ကတော့အင်တာမီလန်မှာပဲပျော်ရွှင်နေတယ်ဆိုပြီးတော့သတင်းတွေကိုပိတ်ချလိုက်တာလည်းဖြစ်ပါတယ်။နောက်တဲ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့လိုက်စစ်တိုက်စင်မူတီမူဝါနိုင်းရဲ့ပြောင်းရွှေ့သတင်းပဲဖြစ်ပါတယ်။ဘာစီလိုနာအာကသဒါရိုက်တာဖြစ်တဲ့ Eric Abidal ဟာတီမိုဝါနာရဲ့ပါခင်ဖြစ်သူကိုဂျာမနီနိုင်ငံကိုတွားရောက်တွေ့ဆုံပြီးဆွေးနွေးမှုတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။24နှစ်အရွယ်တိုက်စစ်မှုတီမိုဝါနာဟာပြီးခဲ့တဲ့200ဒီလောက်ကတည်းကကောင်းမွန်တဲ့ခြေသွင်းနေပြသထားနိုင်ခဲ့တာကြောင့်ဒီယာဒီမှာတော့ဥရောပရောင်ကအသင်းကြီးတွေတော်တော်များများကခေါ်ယူဖို့စိတ်ဝင်စားနေကြတာလည်းဖြစ်ပါတယ်။မွန်ဒိုတီဘိုဒီဘိုတရင်ရဲ့ဖော်ပြချက်အရတော့ဘာစီလိုနာအာကသဒါရိုက်တာအပီရယ်နဲ့၎င်းရဲ့အကူဖြစ်သူရေမွန်ပလိန်းတို့ကတော့ဂျာမနီနိုင်ငံကိုတွားရောက်ပြီးတော့တီမိုဝါနာရဲ့အကြောင်းကို၎င်းရဲ့ဖခင်ဖြစ်သူနဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့လည်းသိရပါဗျ။ပြီးခဲ့တဲ့ဇန်နဝါရီလအပြောင်းရွှေ့နဲ့လာမယ့်အပြောင်းရွှေ့ရာသီတွေမှာတော့တီမိုဝါနာကိုခေါ်ယူဖို့အတွက်လီဗာပူးအသင်းတင်းကပဲကြီးမားစွာချိတ်ဆက်မှုတွေပြုလုပ်ထားတာလည်းဖြစ်ပါတယ်။ကိုရိုနာဗိုင်းရဲ့အကြောင်းဘောလုံးပွဲတွေမရနိုင်ခင်ကလိုက်စစ်တွေဂျာမနီတိုက်စစ်မှုဝါနာဟာပွဲပေါင်း36ပွဲမှာ29ဂိုးအထိတွင်းယူပြီး12ဂိုးအထိဖန်တီးပေးထားနိုင်သူလည်းဖြစ်ပါတယ်။တီမိုဝါနာဟာလိုက်စစ်အသင်းနဲ့တူစာချုပ်တက်တဲ့2023ခုနှစ်အထိရှိတာဖြစ်ပြီး၎င်းရဲ့စာချုပ်ပါရောကြီးကတော့ပေါင်52တန်အထိရှိတာလည်းဖြစ်ပါတယ်။လီဗာပူးကစားသမားဟောင်းတယောက်ဖြစ်တဲ့ဂရီမီဆောင်းနဲ့ကတော့ဒီအသည်မှာဖလားရဖို့တေချာလူနီးပါးဖြစ်နေတဲ့၎င်းရဲ့လီဗာပူးအသင်းအနေနဲ့တော့အကယ်၍တီမိုဝါနာသာထပ်မံရောက်လာခဲ့မယ်ဆိုလို့ရှင်တော့လီဗာပူးအသင်းရဲ့တိုက်စစ်ဟာဥရောပမှာအင်အားကြီးဆုံးတိုက်စစ်အတွေ့အဖြစ်ဖြစ်သွားနိုင်တယ်လို့လည်းမှတ်ချက်ပေးထားတာလည်းဖြစ်ပါတယ်။လီဗာပူးတင်းကကြီးမားစွာလိုက်လံချိတ်ဆက်နေတဲ့တီမိုဝါနာကတော့အခုချိန်ကမှတော့လီဗာပူးတင်းနဲ့မဟုတ်တော့ဘဲဘာစီလိုနာအသင်းကပါခေါ်ယူဖို့စိတ်ဝင်စားလာတာလည်းဖြစ်ပါတယ်။လော်တာရိုမာတီနက်နဲ့နေမာတို့ကပါခေါ်ယူဖို့ကြိုးစားနေတဲ့ဘာစီလိုနာအသင်းဟာအကယ်၍မာတီနက်ကိုခေါ်ယူဖို့အဆင်မပြေဖြစ်ခဲ့ပါက
Dudia Uzabe in a Timu Wanago Koyuwa, season Tajara Lepite Lutia Vare. Nara Dinku Gojia Mesologino, Chesi Dia, Lagonoya Kudumaki Bago, Peluchini Mame Pipi, Yanto Tama Hopulu, Suredrima. နောက်ဆက်ကိုနှစ်ထောင်နှစ်ဆယ်ဘောလုံးရာသည်အစမှာတော့နီးပြားဖြစ်သူလမ်ဘာလက်စမန်ကောင်းကောင်းမွန်မွန်မပြနိုင်တဲ့ကီပါကိုဘေးထုတ်ပြီးအရန်ကုဒမာပြည့်တဲ့ကာဗယ်လာတို့ကိုပဲပွဲထုတ်ခဲ့တာကြောင့်ကီပါကိုရောင်းထုတ်တော့မဲလို့အတန်နေထွက်နေလာတယ်ဖြစ်ပါတယ်။ဒါပြင်နောက်ထပ်ကုဒမာတတိယောက်ကိုလည်းထပ်မံခေါ်ယူဖို့စဉ်းစားနေတဲ့ချယ်စီဟာတပြိုင်တည်းကုဒမာ၃ယောက်ထိအရေးကြီးတဲ
ဆက်လက်ထိန်းသိမ်းထားပြီး၎င်းရဲ့ပုံမှန်လက်စွမ်းပြင်ရဖို့အတွက်နေရာပြီးသွားမယ်လို့သိရပါတယ်။ကမ္ဘာဈေးကြီးဆုံးကုသမဘေးစံချိန်တင်ထားတဲ့ကီပါကတော့ပြပအုပ်တင်းကနေချက်စီတင်းကိုပြောင်းလာပြီးနောက်ပိုင်းမှာအရင်အတင်းဟောင်းကတော့လက်စွမ်းမျိုးတွေမပြတာနိုင်အောင်ပဲချက်စီတင်မှာတော့တနေ့ပြီးတနေ့ရုံးကန်နေရတာလည်းဖြစ်ပါတယ်။ဒါကြောင့်ချက်စီတင်းဟာဒေါ်နာရူမာကိုလာမယ့်နေရာဒီမှာခေါ
တွေ စတင်ခဲ့ရတာပါ တော်ပေမဲ့အခုချိန်မှာတော့လမ်ဘတ်ဟာကုသမတဲ့ခေါ်ယူဖို့ကိုတော့မတည်ကြသေးပေမဲ့ကီပါကိုဆက်လက်ထိန်းသွားမှာကတော့တည်ကြတယ်ဆိုပြီးဆိုခဲ့တာပါ2018ခုနှစ်မှာအက်သလက်တစ်ဘီဘာအိုကနေပေါင်82သန်းနဲ့ရောက်ရှိလာခဲ့တဲ့ကိုသူမကီပါကိုတော့ချယ်ဆီတင်ရထက်မှန်အချိန်ပေးသွားမှာဖြစ်ပြီး၎င်းရဲ့စွမ်းဆောင်မှုတွေကိုတော့စောင့်ကြည့်သွားဖို့ရှိနေတာလည်းဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်တိုက်ခိုက်မှုကြောင့်အတင်းရဲ့ဘန်နာငွေတွေများစွာအရှုံးပေါ်နေချိန်မှာချယ်ဆီတင်ရကိုသူမတယောက်ရဲ့ပေါင်တန်ပေါင်းများစွာအသုံးပြုသွားမှာမဟုတ်ဘူးလို့လည်းဆိုထားပါသေးတယ်။ချက်စီတင်ရတော့ဒီယာဒီမှာအတင်းရဲ့တတင်းလုံးရဲ့လှုပ်အားနှုံကောင်းကောင်းကစားနိုင်ခဲ့ပြီးမဲ့ကုသမားနေရာမှာတော်လေးလိုအပ်နေခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်လမ်ဘတ်ဟာလာမယ့်နေရာဒီမှာကုသမားအပြောင်းလဲလုပ်မယ်ဆိုပြီးတင်းတွေထွက်ပေါ်နေခဲ့တာပါ။ဒီအချိန်လေးကြောင့်ပဲချက်စီတင်ဟာကုသမားတအုပ်တွင်ငွေများစွာအသုံးမပြုလိုတော့တာဖြစ်တာကြောင့်ကီပါကိုဆက်လက်ထိန်းသိမ်းသွားမယ်ဆိုပြီးပြောခဲ့တာပါ။စပိန်လက်ရွေးစဉ်ကုသမားတအုပ်ဖြစ်တဲ့ကီပါကတော့ဒီယာဒီလမ်ဘတ်ရဲ့ချယ်ဆီအတွက်25ပွဲအစတင်ကစားပေးထားပြီးမဲ့ဖေဖော်ဝါရီလမှာပဲ၎င်းရဲ့နေရာကိုအရန်ကုသမဖြစ်တဲ့ကာဗယ်လာတို့ကလက်စတာမန်ယူစပါဘိုင်ယန်တို့နဲ့ကစားခဲ့တဲ့ပွဲတွေမှာတော့ကာဗယ်လာတို့ကပဲဥဆောင်ပွဲထွက်ခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ဖီယန်တို့အသင်းရဲ့ကွင်းလယ်ကစားသမားဖြစ်တဲ့ကိုကူရဲ့သတင်းပဲဖြစ်ပါတယ်။အာဆင်နယ်အသင်းကတော့၎င်းတို့ရဲ့ကွင်းလယ်နေရာမှာဒီတက်ပူပြီးအရေးတွင်းမြင့်ကွင်းလယ်ကစားသမားတွေဖွဲ့စည်းနေတာကြောင့်ဖီယန်တို့အသင်းရဲ့ကွင်းလယ်ကစားသမားဖြစ်တဲ့ကိုကူကိုခေါ်ယူဖို့အတွက်စိတ်ဝင်စားနေတာပါ။ဒါပေမဲ့အာဆင်နယ်အသင်းစိတ်ဝင်စားနေတဲ့ကြားမှာနောက်ထပ်တင်းတင်းပြည့်တဲ့ဆီဗီလာအသင်းကလည်းခေါ်ယူဖို့ပါစိတ်ဝင်စားနေတာကြောင့်အာဆင်နယ်အသင်းအနေနဲ့ဒီချက်ပိုတဲ့တွက်လက်မှုမျိုးနဲ့တော့စတင်သင့်တော့တာလည်းဖြစ်ပါတယ်။ဖီယန်တို့အသင်းရဲ့အားကစားဒါရိုက်တာဖြစ်တဲ့ Frank Anderson ကတော့အသက်19နှစ်အရွယ်ကွင်းလယ်လူတွေအာဆင်နယ်အသင်းတာမကစပိန်ကလပ်ဖြစ်တဲ့ဆီဗီလာကလည်းခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ထုတ်ပြောခဲ့တာလည်းဖြစ်ပါတယ်။ကောဆီဗီလာအသင်းအနေနဲ့ကတော့၎င်းတို့ရဲ့ကွင်းလယ်ကစားသမားကိုခေါ်ယူဖို့အတွက်ဘယ်အသင်းနဲ့မဆိုရှင်ပြိုင်သွားမှာဖြစ်ကြောင်းလည်းပြောဆိုခဲ့ပါသေးတယ်။ဖီယန်တို့အသင်းရဲ့အားကစားဒါရိုက်တာဖြစ်သူကလည်းပြီးခဲ့တဲ့နှစ်တွေကမှဆီဗီလာအသင်းတာဝန်ရှိသူတွေနဲ့တွေ့ဆုံဆွေးနွေးခဲ့ကြောင်းကိုလည်းထုတ်ဖော်ပြောဆိုထားတာပါ။ဒါကြောင့်အခုလက်တလုံးမှာတော့ဆီဗီလာအသင်းဘက်ကနေဘာမှတရားဝင်ကန့်လန့်ထားတာမျိုးမရှိသေးပေမဲ့အာဆင်နယ်အသင်းကတော့၎င်းတို့ရဲ့အသက်19နှစ်ပဲကွင်းလယ်ကစားသမားတွေပေါင်23သန်းနဲ့စပြီးကန့်လန့်မှုပြုလုပ်ထားတယ်လို့သိရပါတယ်။ဖီယန်တို့အသင်းအနေနဲ့၎င်းတို့ရဲ့ကစားသမားတွေကန့်လန့်လာတဲ့ဘယ်အသင်းကိုမဆိုဆုံးဖြတ်ကြည့်ရှုပေးသွားမှာဖြစ်ပြီးကစားသမားရဲ့ရှေ့ရီးကိုကြည့်ပြီးလည်းအဓိကဆုံးဖြတ်သွားမှာဖြစ်တယ်လို့ပြောဆိုထားတာပါ။အသက်19နှစ်ပဲကစားသမားလေးဟာဒီယာဒီဖီယန်တို့အတွက်20ပွဲအထိပွဲထွက်ကစားပြီးထားနိုင်သူလည်းဖြစ်ပါတယ်။